ဥပဒေသစစ်စင်ရေးခြေကိုစားမှတမတော်ဘာတွေအနေနဲ့ရဲဝင်စွန်စားတဲ့စိတ်ဓာတ်ဖြင့်စရိယတံပြန်ခုခံပြစ်ခတ်ခြင်းအထက်ဌာနတွေကနေလေချောင်းပြစ်ကူလက်နက်ကြီးပြစ်ကူတို့ကိုအချိန်ကြိုက်နေရာကြိုက်ထိရောက်တဲ့ပြစ်ကူပြအားတွေပေးခဲ့တဲ့အတွက်ဒါအကြမ်းဖက်သမားတွေအနေနဲ့စခန်းသိမ်းပိုက်နိုင်ခြင်းမရှိသေးဘဲနဲ့အကြဆုံးများစွာရှိတဲ့အကြောင်းရေပြင်သတင်းသူတို့ဘက်ကတင်ထားတဲ့သတင်းတွေလက်စဒေတာကပေးပို့တဲ့သတင်းတွေအရသိရပါတယ်ဒီလိုနဲ့ရေပြင်မှာလည်းတခြားသူတွေကိုယ်ကလည်းမကောင်းတော့ပေါ်လို့ရကောင်းမှန်းနဲ့ကောင်းမှန်းပါဒါတော့ဘယ်မှာဘောဒီကျွန်တော်ကတော့စတိုင်းနဲ့စိတ်စဉ်ပေါ်တိုင်းနဲ့မင်းမင်းဘဝမင်းဘဝမင်းရအောင်အရေးကြီးတဲ့သူစတူမောင်းနေဘဝမင်းရဲ့စကားကိုဒီပြန်ပြီးတော့ခြိပနိုင်တယ်စကားလူပြန်ပြောလို့ဖြစ်နေတယ်သူကဟုတ်အဲ့လိုဖြစ်နေတာအဲ့ဒီတိုက်ပွဲဖြစ်တဲ့နေရာကျွန်တော်တို့ခေါင်းထဲမှာရှိတာတခုပဲရှိကျွန်တော်တို့ရဲ့ဒီဘဝလေးစကံပြေးလိုက်တဲ့ခင်းဒီအခုအတိုက်ခံရတဲ့စကံကိုမရောက်ရောက်ဒီညာလေးလေးမရောက်ရောက်ကျွန်တော်တို့ကြောက်ပြပြီးရတယ်အဲ့ဒါတခုပဲဒီကျွန်တော်လာတဲ့ကျွန်တော်တင်ရအင်အားထဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့မှာမနှစ်ပိုင်းစဖြစ်ခဲ့ဟိုဟာအဲကျွန်တော်တို့နဲ့တွဲပြီးလိုက်တဲ့စက73ကဘူရီယာအရင်ဆုံးကြပါတယ်ညခုံအစဝင်ဆိုသူအရင်ဆုံးကြတယ်သူကြပြီးတဲ့အချိန်မှာကျွန်တော်ရှိမှရှိတဲ့တက်စုရှိတယ်ခွဲယုံရှိတယ်အဲ့ဒီမှာကြကုန်ကြတော့တော်တော်များများကြတယ်ကျွန်တော်ထမပြီးခင်ပါတယ်မျိုးအဲ့မှာ20လောက်那些就老加工价加工价的时候呢我这卡的以后在单位要加完了某个都是我那么的苦苦的苦苦心里我等你们的路吧我那么的心里加的不懂我来他们比你加的今天的要要钱嘛今天我想问一下比我老太နှစ်ရက်လောက်ငောက်ကြလို့ရှိရင်ကျွန်တော်ဘာလို့တက်ဆရာမလုပ်ပါဘူးလဲတော်တော်ဒါဆိုတော့ကျွန်တော်ရဲ့ဒဏ်ရာကိုနိုင်ရလည်းမြင်နေရပြီအောက်ကအဆုတ်ကူလည်းမြင်နေရပြီကျွန်တော်ကတခုနည်းနည်းကျွန်တော်ကကံကောင်းသွားတာကျွန်တော်နဲ့ကျွန်တော်စဖမ်းမိတဲ့ကွာဒဏ်ရာကိုပေးမဝင်အောင်လို့သူငါ့ကိုကျွန်တော်စီစီပြီးနေရတဲ့အတွက်ကြောင့်ဒီရောက်တဲ့အထိကျွန်တော်ကံကောင်းပြီးတော့အသက်ရှင်နေတာဒီဒီနားရချက်နော်အဲနားရချက်နားရချက်ဆောကောင်းပါဟုတ်ပါဟုတ်ဘူးဘာလို့ဟယ်လိုအကြီးကြီးရောက်စိတ်အားမရဘာဖြစ်နေလဲအနာတရားလဲကတ်အဖျားလဲတက်ဟိုစိတ်ထဲမှာတော့ဒုံလုံးချလိုက်ဒီတရားလဲကုတ်တန်လဲကြီးမှန်းတည်တယ်တည်ရခါတော့ဖြစ်ချင်တာဖြစ်လို့ဆိုပြီးကျွန်တော်လဲဟိုတိုးရရောင်ကျွန်တော်မတိုးတော့ပထမတော့ကျွန်တော်တိုးမှပုံပြီးတော့နေရနေရနောက်ကျတော့တိုးမတိုးတော့ဘာလို့လဲလျှောက်တာတော့မနေလျှောက်နေရတာဟုတ်ကျွန်တော်ကိုကျွန်တော်အဲ့ဒါတော့ကျွန်တော်ဖမ်းပြီးရချင်းပါလေကျွန်တော်ကျိုးရတုတ်တာပေါ့ဖမ်းပြီးရအတွက်ကျိုးတုတ်တယ်ကျိုးတုတ်ပြီးတော့သူတို့ဘူယူသူတို့လှန့်ခေါ်တယ်ဘူတာပေါ့လှန့်ခေါ်တယ်လှန့်ခေါ်တဲ့ချိန်မှာကျွန်တော်ဒီတိုင်းပဲဟုတ်သူမေးရဖြီးပြီးလိုက်တယ်ကျွန်တော်တက်တော့လဲတက်တော့ပေါ့တက်တော့လဲတက်တော့ပေါ့အဲ့တိုင်းနဲ့စိတ်ထဲမှာတွေးပြီးတော့ဒီတိုင်းပဲမေးရဖြီးတယ်အဲ့ပြီးတော့ကျွန်တော်မေးလိုက်တာပါဘုံယူဘုကျွန်တော်တက်တယ်မှာလားလို့ကျွန်တော်မေးလိုက်တယ်မေးလိုက်တဲ့ခါကျဘုရကျွန်တော်ဗာပြန်ပြောလဲဆိုတော့မင်းငါတက်မယ်ဆိုမှတော့စီကုပြီးတော့မလားတဲ့ကျွန်တော်အထက်ပြန်ပြောတယ်အထက်ပြန်ပြောတယ်ပြန်ပြောပြီးတဲ့ခါကျတော့ဒီစိတ်ထဲဘာမှထားမနေလဲတဲ့နေရလောလောတဲ့စစ်သုံးမှန်လေတဲ့စစ်သုံးမှန်ဆိုတော့စစ်သုံးမှန်လို့တော့နေရမယ်တဲ့ဒါပေမဲ့မေးတဲ့ဟာတွေကြရင်တော့အမှန်တမ်းပြောဖို့တဲ့ကျွန်တော်ရဲ့အိမ်ကလည်းဒီဒံရမှာ3ရက်လောက်ဒီတိုင်းကတ်နေတဲ့အခါကျတော့အိမ်ချွတ်လိုက်တဲ့အချိန်မှာအိမ်ကဘုရားလုံးလို့မရတော့ပြန်ဝေးလို့မရတော့အဲဒါကျွန်တော်အိမ်တထည်ပေးတယ်ဟိုဆရာတို့တွေ့လားမသိဘူးဘုန်းကြီးတော်တင်ထားတဲ့အချိန်မှာအိမ်အဝါလေးလေအဲဒါသူ့ရဲ့အိမ်သူကျွန်တော်ပြီးဝေးထားတယ်အဲဒီရဲဘော်လေးလည်းကောင်းပါတယ်
့ဒါကြောင့်ကျွန်တော်ကြိုးချီထားတဲ့အတွက်ကျွန်တော်ဘာမှစ